ီဘွေးကြလာပြီတဲ့နင်ဒီကြောင့်ပြောရမှာကျွန်တော်ရှင်းလေးရှင်းပါတယ်အဲရှင်းလည်းမရှင်းပါဘူးဒါပေမဲ့ပြောတော့ပြောမှာပါကျွန်တော်ကငယ်ငယ်တုန်းကအမှန်တမ်းစိတ်ပြင်းရပါတယ်ဘယ်လိုမျိုးစိတ်ပြင်းလဲဆိုရှင်ကိုယ်သိချစ်တဲ့သူကိုတွေ့လို့ရှင်ချစ်တဲ့နေရာတွေကျွန်တော်ခဏမှတဝက်ကြီးပြောခဲ့အဲ့လိုပြောပြီးလို့ရှင်ကျွန်တော်ကသူ့စီရနေပြီးခတ်ဝဲဝဲဖြတ်ပြေးခဲ့တယ်ဟုတ်ကောပြောရတော့ကျွန်တော်အိမ်ပြန်ပြေးတယ်ဗျာ။ဘာကြောင့်လဲဆိုတော့သူစီကအဖြေကိုမဆောက်မနဲ့ပြန်ပြေးရတဲ့ကျောင်းကကျောင်းရှိပါ။ကျွန်တော်ကိုချစ်တယ်လို့မပြောဘဲနဲ့ငုံနေပြန်ပြောလိုက်။အဲ့ဒါပေမဲ့ကျွန်တော်အိမ်ပြန်ရောက်တော့မှကောင်းကင်ကလက်မင်းကြီးကိုမြင်ရတဲ့နေရာမှာဖက်လက်လေးထိုင်။လက်မင်းကြီးကိုမော့ကြည့်နေရင်ရင်းသေးကစကားလေးနဲ့ဆုံးမိပါလေ။အချစ်ကိုလက်မင်းကြီးကိုကြည့်နေပါလေ။တကယ်လို့များကို့ဘောမှာချစ်တယ်ဆိုရင်လက်မင်းကြီးကိုပြုံးပြလိုက်စမ်းပါရှိတယ်။လက်မင်းတော့မင်းရဲ့ပြုံးနေစောင့်ကြည့်နေပါအမေကျွန်တော်စိတ်ကြွရင်ပြီးတော့ရည်ရွယ်ရင်ပြုံးနေရောက်အဲအဲ့ဆိုပြောတဲ့အကြောင်းကလည်းပဲကျွန်တော်ကိုယ်တိုင်ကကို့လက်မင်းကိုအောင်ပဲခိုင်းနေရေးတယ်ပြုံးနေကို့လက်မင်းကိုအောင်ပဲခိုင်းနေလို့ကျွန်တော်ရှင်းနေတာအပူနေစင်